နတို့မူစလင်မဲမကလို့ဘာပဲဖြစ်နေဖြစ်နေစစ်သားကိုယူပြီးရင်စစ်တပ်ကစည်းကမ်းတွေကိုလိုက်နာရမယ်ဆိုပြီးတော့ညီမတို့အဲ့လိုမျိုးအာဏာတွေနဲ့တို့ကအသင်းအကျပ်လုပ်ခိုင်းတာပေါ့နော်ဒါ CDN ဒွိကျရဲ့ဇနီးမချိုချိုမြင့်အနေနဲ့ဒါမိတ်ဆက်စကားလေးပြောကြပေးပါအောင်ခင်ဗျာဟုတ်ကဲ့ပါရှင်ကျမကတော့အမှတ်904စနစ်ပြင်အင်ဂျင်နီယာတိုင်ရင်မှာဒုတိယချက်အောင်ရဲ့ဇနီးတော့ချိုချိုမြင့်ဖြစ်ပါရဲ့ရှင်ကျမကတော့အခုဒီလူနဲ့ကောဒီပါဝင်ဆွေးနွေးရတဲ့အတွက်အထူးပြန်ဝမ်းမြောက်တာပါရဲ့ရှင်ဟုတ်ကဲ့ဒီတစ်ခါမေးချင်တာတော့ဒါမတ်ချူချူမြင့်ကိုပေါ့နော်ဟောဒီတက်ထဲမှာဒါအောက်ခြေမီတာစုဖြစ်နေနေခဲ့ရတယ်ဒါအပြင်ဒါလူနည်းစုဘာသာဝင်လည်းဖြစ်တယ်ပေါ့နော်ဒီစစ်တပ်အတွင်းထဲမှာအရာဒီအစင်ရလူမျိုးဘာသာအရာပေါ့နော်ဒါခွဲခြားဆက်ဆံခံရတာဒီဒါအခြားသောဖိနှိပ်မှုစတာမျိုးတွေကြုံခဲ့ရလားဒါအပြင်အောက်ခြေစစ်တူတွေရဲ့ရိတ်ခါလာတာရပိုင်ခွင့်တွေအခွင့်အားလုံးကိုပေါ့နော်ခေါင်းပုံဖျက်အမျက်ဖွင့်မှုတွေဘယ်လိုမျိုးကြုံခဲ့ရပါလဲအဆွေးနွေးပေးပါဦးခင်ဗျာဟုတ်ကဲ့ပါရှင်ဟွာညီမတို့ဒီတက်ထဲမှာနေခဲ့တော့ညီမကမွတ်စလင်အမျိုးသမီးပေါ့အမျိုးသမီးဆိုတော့ဒီယောက်ျားယူပြီးတော့ဒီစစ်သားကိုယူလို့ယူကြတဲ့အစပြီးတော့အနှိမ်ခံရတာယောက်ျားစသူနဲ့စယူပြီးတဲ့စစ်တပ်ထဲကိုစရောက်တဲ့အခါအနှိမ်ခံခဲ့ရတာ14နှစ်15နှစ်လောက်ရှိရပါတော့ကလေး9ယောက်လုံးလည်းအဲ့ဒီစစ်တပ်ထဲမှာပဲနေပြီးမွေးလာတာညီမအများပြည်သူလူထုသိအောင်ဗာပြောချင်လဲဆိုတော့သူတို့ကဘယ်လိုမျိုးဖိနှိပ်လဲဆိုတော့မွတ်စလင်အမျိုးသမီးကိုယူထားလို့ဆိုပြီးတော့ယောက်ျားကိုလည်းသူတို့ကနှိမ်နေအဲကလေးမယောက်ျားဆိုပြီးတော့ညီမကိုကျမတို့ကိုလည်းသူတို့ကဘယ်လိုခေါ်လဲဆိုတော့ဟာကလယ်မပဲခေါ်တယ်။ကျမသားသမီးတွေကိုလည်းသူတို့ကအဲကလယ်မရဲ့သမီးသူတို့ကနာမည်တော့မခေါ်တော့ဘူး။ဟဲ့ကလယ်မအဲ့လိုမျိုးနှိမ်နေတာပေါ့။အဲ့နောက်ပြီးယောက်ျားယူပြီးတဲ့သူတို့ကဓမ္မစကြာတွေပါလိုက်ရွတ်ခိုင်းတာ။ဓမ္မစကြာရွတ်ဆိုတော့ကျမတို့ကသူ့ကိုပြောပြတာပေါ့။သမီးတို့ကဓမ္မစကြာယူဖို့အဆင်မပြေဘူး။သမီးကဗုဒ္ဓဘာသာမဟုတ်ဘူးပေါ့နော်။သမီးကအာရဗီစာကလားစာတွေပဲဒီသင်ခဲ့တာဆိုတော့ပေါ့။ပြောပြတာဒီတိုင်ရရာခမိုးတွေဒီတရင်ဖို့ကြီးတွေကလက်မခံနိုင်ဘူးနင်စစ်သားကိုယူထားရပဲနင်တို့လောက်ကမယ်နင်တို့မွတ်စလင်မဲမကလို့ဘာပဲဖြစ်နေဖြစ်နေစစ်သားကိုယူပြီးရင်စစ်တပ်ကစည်းကမ်းတွေကိုလိုက်နာရမယ်ဆိုပြီးတော့ညီမတို့အဲ့လိုမျိုးအာဏာတွေနဲ့တို့ကအသင်းအကျပ်လောက်ခိုင်းတာပေါ့နော်လောက်ခိုင်းတော့ညီမတို့သမီးကိုတော့ကြိုက်တာခိုင်းပါသမီးဒီဖះစာနဲ့ပတ်သက်လို့ဟိုဘိုးကြီးတို့လည်းစော်ကားတာမဟုတ်ပါဘူးသမီးတကယ်ဟိုဖះစာတွေပဲတကယ်မရွတ်တက်လို့ပါဆိုတော့မြားဦးတဲ့ညီကြီးသမက်ဆက်ကြတော့ရအောင်ယူရမယ်ဆိုပြီးတော့အညီမတို့တို့အသင်းအကျပ်ခိုင်းခိုင်းတဲ့ခါကျတော့ညီမမလွန်ဆန်ရမလွန်ဆန်နိုင်ဘူးလေယောက်ျားကိုချစ်တော့လိုက်နေရတာဆိုတော့သူတို့နိုင်ငံထဲမှာနေသူတို့ပေးတာကိုယူသူတို့ကြွေးတာကိုစားထားတဲ့ဘဝဆိုတော့ညီမအဲ့ဒါနဲ့ဖះစာသွားတဲ့ခါကျတော့ဟိုရတော့မရွတ်တက်ဘူးမရွတ်တက်တဲ့ခါကျတော့ဟာနေမရွတ်တက်လို့မရဘူးလေရွတ်တက်အောင်လိုက်လေ့လာတယ်လိုက်ကြက်တယ်အဲ့လိုမျိုးအလွတ်ရအောင်လည်းကြက်ထားတယ်ဆိုပြီးတော့အဲ့နဲ့ညီမအဲ့လိုပေါ့သူတို့အရွယ်တိုက်ပြီးတော့ညီမကလေးယူလိုက်တယ်ယူလိုက်တော့ကလေးတယောက်ရဟိုဒီသမီးတဦးပေါ့သမီးတဦးမှာဘိုက်ဂျီနာဆွဲနေတာဆွဲနေတဲ့အချိန်မှာသူတို့အထလာခေါ်တယ်ဟဲ့အောင်မိမရကလမရနေနဲ့ဖျားစာသွားမယ်မဟုတ်ဘူးသမီးဘိုက်ဂျီနာဆွဲတာတအားအံ့ပြီးတော့အဲ့ရလဲလဲနေလို့ရဆိုမြားဦးတဲ့နေ့ကိုတိုင်မှုကတော့ခေါ်ခိုင်းလိုက်လဲဆိုပြီးတော့ညီမအဲ့တက်ဓမ္မယုံသွားတဲ့ခါကျတော့နေရတဲ့ဖျားစာယူရမှာဆိုလို့ကလေးယူတာလားအဲ့လိုမေးတာပေါ့နော်ညီမကတော့အမဒီကလေးယူတယ်ဆိုတာမိသားစုအရာတော့ယူရမှာပဲအမျိုးသားကလည်းအသက်ကြီးပြီဆိုတော့ကလေးလို့ချင်တယ်ဆိုတော့ညီမယူရပေါ့အဲ့လိုမျိုးကြတော့ဖျားစာယူရမှာဆိုလို့နေကလေးယူတာလားဆိုပြီးတော့အဲ့လိုမျိုးသူတို့အပြစ်တွေတင်ပြီးတော့ပြောတယ်အဲ့ဒါဆိုရင်လည်းနင်းနဲ့ဟိုဖျားစာမယူရဘူးဆိုလည်းကလေးတွေဝင်ထိမ့်ပေးရမယ်ပေါ့ဒီမှာဓမ္မစကြာယူပြီးလာတဲ့ရဲမေတွေကလေးတွေကိုထိမ့်ပေးရမယ်ဆိုတော့ကလေးတွေထိမ့်ရတယ်ညီမဘိုက်6လအထိကိုကလေးထိမ့်ပေးရအဲ့ဒီညီမဒီတဦးမွေးပြီးွားပြန်တော့ဒုတိယမြောက်ကလေးကြတော့အာညီမဟိုကလေးမွေးပြီးတော့ဒုတိယမြောက်ကလေးမွေးပြီးတစ်နှစ်ကျော်ကျော်လောက်မှာညီမဖျားစာမလာလို့ဆိုပြီးညီမကိုသူတို့ယုံခေါ်တာယုံခေါ်တော့ညီမလည်းအော်ငါကဘာသာကြားတယောက်ပဲလေသူတို့ငါ့ကိုတော့အဲ့လောက်ထိလဲဟိုကမဖြစ်လောက်ဘူးဆိုပြီးတော့ညီမနေလိုက်တာပေါ့လိုက်တာပေါ့လိုက်တဲ့ခါကျတော့သူတို့အဲ့နေ့ဓမ္မစကြာလာပြီလောက်ွယ်ရွတ်တဲ့ခါကျတော့သူတို့ရွတ်ကြတော့ညီမနာမည်ဆင်းမှာမပါဘူးအဲ့အောင်မိမကလည်းမဘာဖြစ်လို့မလာလဲမသိဘူးတဲ့လူဘာတွေဝါအနေမှာပေါ့ဆိုပြီးတော့သူတို့အိမ်နိုင်ရောက်လက်ခေါ်တယ်နေ့ရက်တိုင်ဘူရခေါ်ခံလိုက်တယ်ဆိုတော့အဘိုးကြီးယုံငောင်းကိုရောက်သွားရောက်သွားတဲ့ခါကျတော့အတိုင်ဘူရမေးတယ်နေဘာဖြစ်လို့ဖျားစာမလာလဲလဲအဘိုးကြီးလို့ဟိုကသမီးကအဲ့လောက်ထိလည်းဟိုကမဖြစ်ဘူးထင်ပြီးတော့လို့သမီးပြက်ကွက်တယ်ဆိုတော့လည်းလို့ကလေးနှစ်ယောက်လည်းငယ်သေးတယ်ဆိုတော့ဖျားစာကိုသမီးတယောက်အနေနဲ့မလာလို့လည်းပေါ့နော်ဟိုဘွေးတို့အခက်ခဲမရှိတော့ဘူးမြားဦးတဲ့နင်းဖျားစာမလာတော့ငါတို့စော်ကားတာပဲတဲ့နင်းကိုပြောပြီးတာပေါ့ဒါမှစကြာကိုလာလာမရွတ်ရွတ်ရွတ်နေလာရမယ်ကလေးတွေထိန်ရမယ်မဝမရွတ်တိုင်တော့ဝင်ထိုင်နေရမယ်ဆိုပြီးတော့ညီမကိုအဲ့ဒါမြားဦးတဲ့နင်းကိုတဲ့အကောင်လုံးနမူနာပေးမရမယ်တဲ့အကောင်လုံးကြံတဲ့လူတွေလည်းနင်းလိုမျိုးမချိုးအောင်လို့ဆိုပြီးတော့အညီမကိုတို့မျက်ပေါက်ခိုင်းတယ်ပေတရာပတ်လေတဲ့ပေတရာပတ်လေပေါ့တဲ့အာရဗီစာချင်းကိုတို့ချက်ချင်းတိုင်းခိုင်းလိုက်တယ်အောင်မိမကိုအခုချက်ချင်းနဲ့အပြစ်ပေးလိုက်တယ်အဲ့ဒါပြီးတခါလည်းပြောတယ်ဓမ္မစကြာမလာလို့ဖျားစာမရွတ်လို့ပြက်ကွက်မှုနဲ့အပြစ်ပေးတယ်ဆိုပြီးတော့တခါလည်းပြောဆိုပြီးတော့အညီမကိုပေတရာပတ်လေပေါက်ခိုင်းတယ်ပေလေးရလာပေါက်လိုက်တယ်ညီမမဘိုက်ခွဲမွေးထားတာခလေး
ช่วยแต่เดียนะในบุธมาเป่าอ่ะกูยิ้มไม่รู้แล้วมั้งสิตัวว่าเราเบมาแล้วไปวิโดยากาโมรีแต่ยังโบยีเลยอาร์บิซาเจนเนี่ยตัวว่าเราแล้วไปวิโดเบมายาจีโลปีอ่างเป่าง่าเป่าเลยยามารุมามันง่ามาเป่าไหนง่าเป่าไม่สุดเลยตรงนี้ตอนเราปีอ่างมายาเลยลาซาลีอ่ะมาคนน่ะตั้งจ่อเลยไอ้ดองอ่ะยาละอะไรยามาเขาบอกเลยว่าแม่ตัวเส้นหนาละบ่เนาะสุดท้ายมาดีโลมิโอกูพาลายูเรามากูเล่าไปเงี้ยมั้งสิคลีเดียวเลยธรรมสกุลตะไคร่นะคลีเดียวธรรมสกุลตะไคร่เนี่ยธรรมสกุลมันตะลมยาวนี่คลีดีนี่สตาร์อยู่ได้บัววินนี่คลีดีแล้วพม่าจะเด็ดเทียมไม่สู้ด้วยอารมณ์อยู่ดีอันนี้จะตัวเราไข่หนาบ่เนาะอาชาวตะเทียมดียาชีดียากันมูดีแต่ยังมูดีแต่ยังมุกรอดีเลยใส่ตาอ่านหนาแต่ยังแต่ยังลงมาเฉยไม่ยากที่จะเจอเสียอ้าวยามาที่เอาเทวะตัวอาชาพี่ในลงหนาบ่เนาะพี่ในลงหนายามาตัวขันซาจะดีตัวเลยพี่เห็นแทนเนี่ยใส่เลยตัวหนาเลยกูเช่นที่เลยดีสตาร์ก็เล่าแค่เล่าเยอะตัวยามาไม่หนาอยู่ยามารู้เรื่องยาเลยสกามยาเช่นพี่ได้หรอมามีเป่าเขยอะไรไปดูมามาเป่าเขยเอาไปดูยามพี่เลยกองกวยเลยโชคเทียวเลยแต่เราไปยามารู้มาโชคเลยจ้าแล้วยามาเอาจ้ายามาไม่ได้เลยเป่าอะไรยามารู้เรื่องยาในยามมาไม่ยาเช่นลิตรขาลิพี่ไรเราดีกลามีตาจูโซบิโดแต่เทมาเช่นอันไหนละแข่งอะไรโอ้ยามารู้อารมณ์อยู่แต่เทียนในบิโดดีคลิตรงยาเราอยากอะไรเช่นมายามารู้ดีแต่เทมามันเตียนตัวอารมณ์อยู่พี่ในด่าเลยยาลงเนาะซึ่งยี่บีซึ่งยี่ซึ่งยี่บีซึ่งยี่สุดเลยยามาเอาจ้าใส่ดีเนี่ยบิโดทับบีว่าทับบีว่าเฉยมามารู้ดีเสร็จแล้วเราจ่ายกันแล้วเสร็จแล้วเราจ่ายบีดอเปียมีดอมีดว่าเฉยมามารู้ตัดเทียวยาวดอมารู้ยิ่งขาดีล้าซาดีมารู้นั่นล้าจุดจบต้องล้านีบาเราไม่จ่ายเขาอันนี้ยาวจ่ายเราล้าซาเราเนาล้าเราป่าเลยไหมยิ่งขาดเราดีล้ำยาดีวะรู้เต็นท้าไปไหมวะสูบีวะไอ้ลมอยู่ตัวประกันนี่บีดอเปียวเลยเราล้าซาเลยมารู้นั่นล้าต้องล้าเราสาวเลยอะไรนี่เราพัดในเปียช้าไปไหมรู้พัดจีนเปียปีเลยไหมสูบีวะล่าสาดูยิ่งขาดจ้าเราตัวตาลาเราเพียบไรเด้อน้าลาเรามาตัวหลับไปแล้วเนาะดียิ่งขาดเนี่ยปัตตาบิดอเปียชนะเราเปียว่าเลยไม่ใช่อุบะตัวสั่นเลยสวยเลยตัวโคตรหาสีเลยสั่นตัวบีดังสุดเลยอ่ะมันสวยตัวลูจีได้ไรเนาะเปียได้บีดังว่าจะมีอยู่ยามารู้ตัวเทวีได้บีดังว่าจะมีอยู่ไอ้ลูจีได้ไรเนี่ยรบลูเปียว่ามันเลยมารู้ว่าเราโนซีเป็นเราปีเลยสั่นโอเป็นเราปีเถอะไอ้ตัวเราตีจ้าละบ่เนาะมันแกลูจีได้ไรเราเมกันลูเชนตัวเราผีบ่สวยยามารู้ตัวเต็มปีเลยยามารู้ว่ามันนั้นเปียว่าลูเชนตีลูเลยเราเลยไม่ใช่อุตัวปีละปีละเราโอ้ยามารู้มาปีว่ามันสิวลูจีได้ไรเนาะก็จะเล่าไปเลยบอกเป็นปีย่าเลยบอกสั่งสูงไอ้ลูกเปียวบอกสูงอีกแล้วไอ้ลูกมีเปียวเลยโอ้ปีดังว่าเลยมันปีบุแต่ช้าสูงเลยตัวว่าโอ้พ่อพาลิเทท่าเลยเป้สูงเลยที่รู้ไปซีดีบาร์เลยจ้าลูกชิ้นเลยควักกาตีเลยบอกใส่ตาโตใส่ตาลูกควักเลยเดี๋ยวมันปีบุบอกตัวดีทารีดาวมาดีมีตาจูดีเชมีดีทารีเนี่ยมาสามีเส้นปีอะไรตัวรู้มาพามาเท่าบ้านมือเลยมีชิวดีใจขาดเลยเรามาปีว่าตัวรู้มามาปีไหนลูจีได้ไหลเนาะตัวรู้เล่นใครเนี่ยปออันยมาดีสิบยี่สี่ดีไปเนี่ยปัตตาจารอเลยยมาอยากจะเซล่าปีวิโยปีอะไรเซล่ามาปีกี่น้องวะเลยสุดท้ายมาเนี่ยแกละยมาอยากจะกูสุดท้ายมาสุดท้ายก็สั่งลิ้นเนี่ยสั่งงานเนี่ยวัวเจ้าสี่เนี่ยสิบยี่สี่ปีลูชิยมาตัวอยู่ไรลูชิตุ้มยาเรียนยาชาไรลูชิปงไรปงไรยมาอยากจะกูไปเนี่ยมาเนี่ยตู้เส้นเนี่ยตู้ดีกูไปเนี่ยมาสุดท้ายก็มันเนรเอาตัวอยู่ไรลูชิโอ้เสียไปดีตะเลยเนี่ยอะไรบีสุดเจนทันเทเนี่ยอ๋อเราได้เข้าใจเนาะงานรูปย่ามาไปเลยสูบีดอ่ะยมาเราได้เข้าใจให้สิบยี่สี่วันเลยสูบีดอ่ะตัวตั้งเนี่ยมันนักขาบีเลยสิบยี่สี่อ่ะยมาเราได้เข้าใจเราตัวโทรงานอยากจะบีก็ได้เข้ามาป่าวงานรูปที่จะเข้าเราป่ามาไปสูบีดอ่ะยมาเราเปียวเราเนาะเปียวเราอ่ะให้ป่าตัวโทรตัวโทรเปลี่ยนเนาะแล้วนี่อยากจะโหเต็นท้าบีดีเลยบ่โอ้ไม่ยากเดียวบ่เนาะยมาอยากจะตัวโตซีเนียร์จ้าเนี่ยบีบลูพี่ด่าเลยสิบยี่สี่เดียร์เนี่ยไรล่ะบ่ไอ้ลมอยู่ตัวพี่สามูดีเนี่ยท้ายมาก่อนลงมาตัวพี่สาเลยล่าสาสูเลยพี่เต่าดีอูไปพิจารณาเนี่ยแต่มากันจีพิจารณาบางส่วนก็พิจารณาเนี่ยมารู้จักมีตาสู้อ่ะมีอะไรไปมีตาสู้อ่ะเคลียร์งานอย่างเนี่ยมารู้มีตาสู้อ่ะเรื่องนี้ในยานั้นสู้คนในยานสี่แล้วแต่อูไปสู้ลุ้นแต่ตามพิจารณาบางส่วนก็ไม่พิมพ์ในเทียร์เลยแต่มากันจีพิจารณาอย่างไรล่าสัตว์เลยอ่ะกูดีซีเดียมเล่าเขียนการละมาแล้วล่าสัตว์แต่ตอนคนในตามลีดังยานแล้วบ่ตัวพิจารณาสู้แต่ตอนลีดังจบแล้วไปยานเลยยานเลยข้าจะรอเนี่ยมารู้ตัวเบียบียาเลยอูไปในบ้านเลยแต่พันธุ์งูในบ้านไม่เที่ยงเนี่ยพันธุ์งูบ้านเราไม่เที่ยงเลยพันธุ์งูยันรู้ตัวไปบ่พันธุ์งูตัวนั้นเป็นตัววิโรยามาพับเบี้ยเที่ยงเลยยามดีดูดีอันนั้นพันธุ์งูยามาตะเข้าเคลียร์มวยเป้าขยันรู้ยามาตัวเท่าดีเลยตัวเท่าเลยขาดจากเคลียร์ตีมาส่วนตีในเล่าบีอันนี้พันธุ์งูถ้าอันนั้นละตีง่ายละลีกายาวเล่ากูโอ้โหเสียวตีไรโอ้มาดียงอัสตาวตีไร
ကိုရကမူမှာသွားပြီးတော့စရေးလိုက်အောင်ကိုပတ်စံကိုကိုထုတ်တာတော့မှအဲ့လိုမျိုးတထောင်စားလို့ထုတ်ခဲ့ရတယ်အဲ့နကားပေါ်ကနေပြီးတော့လူနာစားတယောက်ကလိုက်လာတယ်ဟဲ့နဲ့တမီးအသေးနဲ့ဖြစ်နေပြီမှာပတ်စံထုတ်တာထုတ်မရသေးဘူးလာထုတ်မနေနဲ့တော့ဆိုပြီးတော့ပတ်စံတပြားမှမပါပဲနဲ့ညီမတို့စီးအောင်သွားခဲ့ရတယ်ညီမခလေးကိုကိုပန်စုံငွေကိုထုတ်ထားတော့မှထုတ်လို့မရအောင်အဲ့တော့တရင်ကိုဆွေးနေပွဲလောက်တဲ့ချိန်မှာညီမသတင်းပို့တယ်ညီမတို့ဥပိုင်လည်းမထည့်ချင်ဘူးပေါ့နော်မထက်ရှင်ဆိုတော့ဥပိုင်အတိုးငွေအမျက်ငွေလည်းမှတ်မှန်မရအောင်နဲတဲ့လူကနဲတယ်ညီမတို့ထက်စစ်တပ်နဲတဲ့လူတွေကကြတော့ညီမတို့ထက်အမျက်ငွေများရင်များတယ်ညီမတို့လည်းဒီစစ်တပ်အလျောက်ပဲသူတို့မှထည့်ခဲ့ရတာနှစ်နဲ့ချီတော့မနဲတော့ခလေးတွေဆိုလည်း၄-၅ယောက်တောင်ဖြစ်နေပြီသူတို့များထက်ကိုနဲတယ်ရပိုင်ငွေကဥပိုင်အမျက်ငွေလိုက်ရင်လည်းသူများထက်နဲတယ်ညီမတို့ကအဲ့ကြောင့်မို့လို့သူတို့ပုပ်ပွင့်လင်းလင်းထားပါမှပြောပြတယ်ဘွေးကျမတို့တို့ဆွေးနွေးချင်တယ်ကျမဥပိုင်တွေပါလေမထက်ချင်ဘူးအဘာဖြစ်လို့လဲဥပိုင်မထက်ချင်ဘူးအမျက်ငွေရလည်းနေတယ်အေးနင်းကိုဒီလားမထက်ရသေးလို့ပေါ့အဲ့လိုမျိုးတွေသူကလိုက်ရှင်းပြတယ်အမှန်ကတော့လိန်ဆိုင်လိန်ဆိုင်နဲ့အဲ့လိုမျိုးနဲနေတာပေါ့မတင်နိုင်တော့ဒီစင်ရဲကပုံတွေဖြစ်သွားတယ်အဲ့ဒါကြောင့်ဥပိုင်တွေပါတွေကိုလည်းညီမတို့ကမထက်ချင်ဘူးသူတို့ကိုပြောလို့လည်းမရဘူးထက်ရတယ်ပန်းစုငွေမဖြစ်မနေစုရရတယ်အသက်အမတ်ခန့်ချီတခါမှမစားလိုက်ရဘူးအသက်မတ်ခန့်ချီ9တောင်းနဲ့တရားကိုပေးတယ်ဆိုပြီးတော့ဟိုအအောင်နေအများကြီးပဲပါတယ်ညီမမဝန်ဆက်နှစ်ယောက်ကြာအအောင်ပါတယ်ဆိုပြီးတွားကြည့်တော့ဟိုရတော့ကိုပိုင်နံပါတ်ကိုစစ်လိုက်တော့ကိုပိုင်နံပါတ်ကညီမယောက်ျားမပါပြန်ဘူးမပါပြန်ဘူးဆိုတော့ဟာတတရင်လုံးနီးလို့လို့ရတယ်ဒီဥပိုင်ဟိုလည်းအသက်အမတ်ခန့်ချီ9တောင်းပါဘာဖြစ်လို့မရလဲအင်အားယောက်ျားကိုရန်တွားတွေ့တယ်ဒီဘာလဲနေစစ်တက်နဲ့နေဒီလောက်တော့မရဘူးသူများကမှနေကိုပိုင်နံပါတ်4တောင်းရတယ်ငါကိုပိုင်နံပါတ်3 8တောင်းမှငါမရဘူးလားဆိုတော့ तू ကမသိတော့ဘူးလေဘလို့တွေလုံးမသိဘူးအဲ့လိုမျိုးညီမတို့ကမစုချင်ဘူးပေါ့သူတို့ကဒီမိသားစုများတဲ့တော့မှငှက်ညာမှုမရှိဘူးထောက်ပံ့မှုမရှိတဲ့အပြင်ကိုမိသားစုတွေရဲ့ရပိုင်ခွင့်တွေတော့မှသူတို့ကရအောင်ခေါင်းမုံဖြတ်ပြီးယူတာပေါ့နော်အာညီမယောက်ျားအချုပ်ကြနေတဲ့အချိန်မှာဥပိုင်အမျက်ငွေတစ်ခါပေးသေးတယ်ပေးတဲ့ခါကျတော့အချုပ်ကထွက်တော့မှာပေါ့အချုပ်၃လကြာတယ်၃လကြာအချုပ်ကထွက်ကန်နေကြတော့ညီမတက်ထဲကိုမဝင်ရသေးဘူးအပြင်မှာပဲပေါ့အဲ့နဲ့ကင်းမှုကတည်င်းပို့ပေးတယ်ဘိုးကြီးတဲ့အချုပ်ထဲအအောင်ရတော့ပေါ့နော်သူဥပိုင်အမျက်ငွေထုတ်ချင်တယ်ပေါ့ထုတ်ချင်တယ်ပေါ့ဆိုတော့အေးတဲ့သူအချုပ်ကထွက်ရင်ထုတ်ပေးမယ်ဆိုပြီးတော့ညီမယောက်ျားညီမဖုံးလှက်ဆက်တယ်ပေါ့နော်ဖုံးလှက်ဆက်တယ်မိမလည်းဥပိုင်အမျက်ငွေရမယ်တဲ့အချုပ်ကထွက်ရင်နဲ့အော်အေးလာစားမရတဲ့အချိန်လေးမှာဆိုတော့အဆင်ပြေပါပေါ့နော်ဆိုပြီးတော့ညီမတက်ထဲကိုလည်းလိုက်လာအချုပ်ကလည်းထွက်ပေါ့မစနေတနေ့ကိုနေခံလို့ဆိုပြီးတော့ညီမတို့တနေ့လာနေကြတော့ရုံးကိုသွားတာအဲဘိုးကြီးပေါ့နော်ဘိုးကြီးတမီးတို့ဟိုမှာဥပိုင်အမျက်ငွေပေါ့ဘိုးကြီးအချုပ်ကထွက်ရင်ပေးမယ်ဆိုဟာအချုပ်ကကိစ္စကိုအချုပ်မှပြောတယ်ငါတို့အခုမှလာမပြောနဲ့ဆိုပြီးတော့ဒီဥပိုင်အမျက်ငွေလေး9တောင်းကျုံတော့မှသူတို့စားထွက်တယ်သူတို့ရာသူနဲ့သူတို့ပခုံးမှသုံးဝင်းတင်လာတယ်သူတို့အနေနဲ့ညီမတို့အနေနဲ့ဆိုရင်အများကြီးကြွားချမှုတွေရှိတယ်ဒါတောင်မှသူတို့ကအဲ့လိုမျိုးပြောထွက်တယ်ဆိုတော့ညီမတို့အံ့ဩရတယ်အော်ဒီ9တောင်းကိုကြော်ကြော်လေးတော့မှမပေးဘူးကလေးကကြိတ်လုပ်တယ်ဆိုတော့ရရတယ်ဘိုးကြီးလို့ဘိုးကြီးတို့စားထိုက်တယ်စားထွက်တယ်ဆိုစားလို့ပြောလိုက်တယ်ညီမတို့အပူရေစားညီမတို့မိသားစုတွေအခက်ခဲတွေနဲ့ညီမယောက်ျားအခုမှအချုပ်ကထွက်တာလစရိတ်ခါမရတဲ့အချိန်မှာဘိုးကြီးတို့လှုပ်ထွက်တယ်ရတယ်ဆိုပြီးတော့ညီမစိတ်နှနာနဲ့အဲ့ဒီဥပိုင်အမျက်ငွေ9000ကျော်မယူသူများတွေတယင်းမှုတတိုင်တယင်းမှုကိုတတိုင်လဲတယင်းမှုလဲဒီအချိုးပဲဒီခေါင်းဆောင်ကြီးကဒီလိုတင်ထားပေးလို့ဒီလိုအရာရှိတွေဒီအောက်လက်ငယ်သားတွေကလဲဒီလိုလှုပ်တာဒါကြောင့်မို့လို့တယင်းမှုကိုလဲညီမတို့သွားမတင်ပြဘူးပတ်စံ9000ကျော်နဲ့သူတို့သုံးပွင့်တို့အရစ်တို့အပွင့်အမအားမနာပဲတို့စားထွက်တဲ့အတွက်ညီမတို့ပေးစားတာဒီစစ်ပစ္စည်းကြတော့လေညီမတို့သွားထုတ်တယ်အဲနှစ်ယောက်ကြာအချုပ်ကထွက်ဟိုနှစ်ယောက်ကြာစစ်ပီးရတို့ကပြန်တင်ရတယ်6လပြည့်ကြမယ်ဒီတစ်ခေါက်ကြလို့ရှိရင်ဒီတစ်ခေါက်ပုတ်ကြရင်နှစ်ယောက်ကြာပါပြီဆိုပြီးတော့ညီမတို့သွားထုတ်တယ်သွားထုတ်တဲ့အခါမှာလေညီမတို့ကမရခဲ့ဘူးနောက်တစ်ခေါက်သွားတယ်အဲနှစ်ယောက်ကြာကိုတို့ဒီတစ်ခေါက်ပုတ်ကြရင်တော့နှစ်ယောက်ကြာပါလာမယ်စစ်ပစ္စည်းမရအမှန်တော့စင်ရရတော့ပါနေတာပဲသူတို့ကမရသေးဘူးနှစ်ယောက်ကြာနေမယ်မပါသေးဘူးဆိုပြီးတော့စစ်ပြေကိုသူတို့ကစင်ရမတင်ထားပြီးရောက်တာနဲ့တင်ထားတာကိုသူတို့ကလိန်တာပေါ့မတင်ထားဘူးမကြသေးဘူးဆိုပြီးတော့သူတို့မျိုးစို့တာရအောင်မို့တော့သူတို့မိသားစုတွေကိုအခက်ခဲတွေကိုသူတို့နားမလဲဘူးအဲ့တော့ညီမကြီးရိတ်ခါတွေလစာတွေဥပိုင်တွေအဲ့ဒါတွေကိုသူတို့ဘက်ကနေမတရားယူတာပေါ့မတရားလုပ်တာတွေကိုညီမကိုတွေ့ပဲညီမတို့ခံစားခဲ့ရတာပေါ့ဒါကိုအများပြည်သူတည်အောင်လို့ညီမပြောပြချင်းဖြစ်တာပေါ့ဟုတ်ကဲ့ပါညီမကြီးဟုတ်ကဲ့ပါเนาะကြားတာဝန်နေစရာလေးပဲเนาะဒီမချွတ်ချွတ်မင်းကိုကျွန်တော်မေးချင်တာကတော့ဒီစစ်တပ်ထဲမှာနေတုန်းကပေါ့เนาะစစ်သားမိသားစုတွေကြားဒီအမုန်းတရားဝါဒခံတာတွေဒီမဟုတ်မှန်ဝါဒခံတာပြောထုတ်တာတွေတော့ပေါ့လှုပ်ဆောင်တာတွေရှိခဲ့တာဘယ်လိုမျိုးတွေကြုံတွေ့ခဲ့ရလဲပေါ့เนาะဒါလေးကိုဆွေးနွေးပြပါအောင်ဟုတ်ကဲ့ပါရှင်ဟွာညီမတို့ဒီစီရီယယ်လှုပ်တော့ကတို့တက်ထဲမှာတို့ဝါရဖြန့်တာပေါ့တို့ဟိုဘက်ကိုရောက်လို့ရှိရင်နှစ်ယောက်ျားကိုတို့ကလက်နက်တွေယူမယ်ယူပြီးလို့ရှိရင်နှစ်ယောက်ျားကိုတို့တက်ပြစ်မှာပေါ့တို့ကဒီစစ်တပ်မှာတော့မှနှစ်ယောက်ျားသစ္စာဖောက်တာပေါ့
ဟိုရောက်လို့ရှိရင်လည်းတနတ်တွေယူပြီးတော့သူတို့ကနေ့ရောက်ကြတော့တက်ပြစ်မှာဆိုပြီးတော့ညီမကိုလာချင်းချပြီးတော့လာပြောတာပေါ့ညီမတက်ထဲမှာနှစ်လလောက်ကိုအကျယ်ကျုံးနဲ့နေခဲ့တယ်ပေါ့ညီမကဒီစီရီယာလောက်ခဲ့တော့အဲ့ဒါနဲ့ညီမတို့လည်းသူဘာလာပြောလဲဆိုတော့နေတို့မိသားစုတွေလည်းသူတို့နေ့ရောက်ကြအနာကိုလိုက်ဖို့မစင်စားနဲ့ပေါ့လိုက်သွားလို့ကတော့ဟိုရောက်လို့ရှိရင်သူတို့တွေကအကောနေတို့အဲ့လိုမျိုးပေါ့အာသမပြုကျင့်တက်မာတွေနေသားသမီးတွေ main ကလေးတွေပဲမွေးထားတာပေါ့အဲ့လိုမျိုးတွေလိုက်ပြီးတော့သူတို့ကနောက်လူတွေလုံမာဆိုလို့ဆိုပြီးတော့သူတို့ကအဲ့လိုမျိုးလိုက်ပြီးတော့ဝါရဖြန်နေအဲနေ့ယောက်ျားကိုမှပတ်စံပေးမယ်လို့တို့ပြောတယ်ဟုတ်လားတို့တော့မှလိုင်းမောမှာအလှလိုက်ခံစားနေရတာတို့ကိုတို့ကဘာဘက်ချက်ရှိလို့ဘာဝင်ငွေရှိလို့တို့နေ့ယောက်ျားကိုတို့ကပေးနိုင်မှာလဲပေါ့ဆိုပြီးတော့အဲ့လိုမျိုးတို့ဝါဒတွေလိုက်ဖြန့်တယ်မဟုတ်ကဟုတ်ကတွေပေါ့ညီမတို့ကဒီတကယ်လို့ဒီကေအိုစီဒီအန်လောက်ပြီးဒီဘက်ဒီလွမြောက်နယ်မြေကိုရောက်မှညီမတို့ကသိရတာပေါ့နော်တို့တက်ထဲမှနေတော့ကတော့ညီမတို့အချိန်ချောင်းမှုစကားတွေပြောတော့ညီမတို့အရန်စိုးရိမ်ထိတ်လန့်ခဲ့ရတာပေါ့အဲအကောလုံးကိုလည်းဒါပါမှတို့ကတက်ပြီးတော့ပြောတယ်အဲယောက်ျားစီဒီအန်လောက်တာကိုမိမမသားဘူးမသားလို့ရှိရင်အဲ့ဒီမိမကိုလည်းတို့ထောင်ချလို့ရတယ်ပေါ့နော်ထောင်ချပြစ်လို့ရတယ်အဲ့လိုမျိုးတွေတို့ကဝါဒဖြန့်တယ်အဲသွားလို့ရှိရင်လည်းသူတို့ကနင်တို့တော်မှဒီစက်ကတ်ကိုတော်မှအဖွဲစည်းတစ်ခုတော်မှနင်တို့တစ္ဆာဖောက်တာနင်တို့ဟိုဘက်ကရောက်လို့ရှိရင်လည်းသူတို့ကတောထဲကိုရောက်တာနဲ့နင်တို့ကိုတက်ပြစ်မယ်ပေါ့ဆိုပြီးတော့အဲရဲမေတွေစစ်တီတွေတည်အောင်ဆိုပြီးတော့သူတို့ဒါပါမှစီးဝေးမှအဲ့လိုမျိုးခေါ်ပြီးတော့ပြောတာအဲ့လိုမျိုးဘာသာဖြန့်တာပေါ့သူတို့မှဘာမှပတ်စံတွေဝင်ငွေမရှိပဲနဲ့ဟိုအလကားပတ်စံတွေပေးတယ်ဆိုတော့အဲ့ဒါပေးပြီးတော့သူတို့ကဓာတ်ပုံရိုက်ပြီးပြန်သိမ်းတယ်ပေါ့ဒါအဖြစ်ပဲလူတွေမြများစီးတဲ့အလောက်အောင်ဆိုပြီးတော့တို့ကဒါကိုတက်တက်လှုပ်ပြတာပါဆိုပြီးတော့အဲ့လိုမျိုးညီမတို့ကိုတွေ့ပဲညီမတို့ကိုလည်းသူခေါ်ပြီးတော့အဲ့လိုမျိုးပြောတာပေါ့ညီမယောက်ျားဒီစီးတဲ့လှုပ်ကအရင်ညီမယောက်ျားအရှေ့ရနေပြီးတော့လဲစီးတဲ့နေလက်နှက်နဲ့ဝင်သွားတာတွေလည်းရှိတာပေါ့နော်အဲ့ဒီစီးတဲ့လှုပ်တိုင်းတို့တစ်ခါအစည်းအဝေးခေါ်တယ်ဒါပါခေါ်တယ်ခေါ်ပြီးတာနဲ့တို့အဲ့လိုမျိုးပြောတယ်ပြောတော့ဟိုညီမလည်းစိုးရိမ်မိခဲ့တာပေါ့နော်ညီမလည်းကြောက်ခဲ့တယ်ဟောငါယောက်ျားတကယ်ပဲအသက်ရှင်ရဲ့လားငါယောက်ျားတကယ်ပဲတက်ပြစ်လိုက်ပြီလားဆိုတော့ညီမတို့ကမသိဘူးပေါ့တက်ထဲမှနေပြီးတော့အဲ့လိုအပြင်ရဲ့အလေးထားဒီအကျင့်ဝတ်တွေညီမတို့ကမသိဘူးအပြင်ပြည်လူထုတွေနဲ့အဆက်အသွယ်မရှိဘူးဖုန်းတွေဘာတွေဆိုလဲညီမတို့ကဒီ Facebook တွေဘာတွေတုံးနေတော့မှသူတို့ဒီရုံးကိုသွားပြီးတော့ဒီအကောက်တွေကိုသူတို့ပေးထားရတာပေးထားရတဲ့အတွက်ညီမတို့ကဒီနိုင်ငံရေးနဲ့ပတ်သက်ပြီးတော့အမှားအမှန်ကိုညီမတို့ကမခွဲခြားနိုင်ဘူးမခွဲခြားနိုင်တဲ့အတွက်ညီမတို့ကတက်ထဲမှာနေတယ်ဆိုတော့တက်ခါပဲဘာအမှန်မောသူတို့ပြောတော့သူတို့ကြီးပဲအကောင်ကြီးပဲပေါ့ဆိုတော့အဲ့လိုမျိုးတွေပြောတာဆိုတော့ညီမတို့ကမသိခဲ့ဘူးမသိခဲ့တော့အဲ့လိုမျိုးသူကဝါဒဖြန့်နေအခုနေရကြစီတန်လောက်လာတော့နေနေသမီးသားစုလုံးကိုဘယ်လိုမှမသားတဲ့မသားပဲနဲ့မြှောက်ပေးလဲပုံစံမျိုးနဲ့သူတို့ကဒီတက်ထရရနေပြီးတော့တရားဆွဲမယ်ပေါ့ဆိုပြီးညီမကိုလာချင်းချောက်တယ်ပေါ့လာချင်းချောက်တဲ့ခါကျတော့ဒီအများဒီရဲမေတွေကလည်းညီမတို့ကိုစိုးရိမ်တာပေါ့စိတ်ပူတာပေါ့သူတို့ကိုယ်တိုင်ကလည်းကြောက်နေတယ်သူတို့ယောက်ျားတွေကိုအဲစီတန်မလုပ်ဖို့တားမြင်ရမယ်ဆိုပြီးတော့အဲ့လိုတက်ထဲမှာအဲ့လိုမျိုးအစည်းအဝေးခေါ်ပြီးတော့သူတို့ကချင်းချောက်တာချင်းချောက်တဲ့ခါကျတော့ရဲမေတွေတော်တော်များများလဲကျတော့ကြောက်သွားတာနင်တို့တားမိတွေကိုထောင်ချမယ်လို့ပြောရတယ်ထောင်ချချပေါ့ငါကဘာမှလှုပ်ထားတာမှမရှိရငါယောက်ျားလှုပ်တာငါ့ကိုထောင်ချမယ်သူတို့အပြစ်ပေးမယ်ဆိုလဲဘာမှမဖြစ်ဘူးငါတမီ9ယောက်နဲ့ငါနဲ့ဖြစ်လာခဲလို့ရှိရင်တော့အဲ့ဒီကနေငါထောင်ထဲကထွက်လာခဲ့တယ်ဆိုဒီတက်ကောက်ကောက်နေရမယ်လို့တော့မထင်နဲ့ပေါ့နော်ညီမအဲ့လိုမျိုးရှင်ထဲမှာလဲကျင်းသွားတယ်သူဒီသူတို့တိအောင်လဲညီမပြောပြတယ်ပေါ့အဲ့လိုမျိုးတက်ပြီးမှလိုက်ပြီးတော့သူတို့ဝါဒဖြန့်နေမကောင်းတာတွေပဲသူတို့ပြောတာပေါ့ဒီပတ်စံတွေဘာတွေပေးတယ်ဆိုတော့အလကားပေါ့အခုလက်ရှိလဲညီမတို့ရခဲ့တယ်ညီမယောက်ျားရခဲ့တယ်အခမ်းအနားနဲ့လဲပေးတယ်တကယ်လဲကိုပိုင်မဲ့ပေးခဲ့တာသူတို့ပြောတာတော့ပတ်စံရတဲ့ဓာတ်ပုံရိုက်ပြီးရင်တဲ့သူတို့ကပြန်ယူมาတဲ့နောက်လူတွေစီဒီယာမြင်းများလောက်အောင်သူတို့ကလိုက်ပြီးတော့မြှူဆွဲတာတဲ့ပတ်စံကိုဘန်းပြပြီးတော့အမှန်တကယ်တော့မဟုတ်ပါဘူးညီမတို့ကိုတွေ့ပဲညီမယောက်ျားညီမကိုလှမ်းပြီးတော့ညီမတက်ပြင်ကိုရောက်သွားတော့လှမ်းပြောတယ်မိမငါနေကိုပတ်စံပို့ပေးမယ်ဟာမယူအနောက်မှာညီမရဲ့အနောက်မှာအခက်ခဲတွေရှိတာပေါ့နော်ညီမကိုတက်ထရရတယ်သူတို့အလွယ်ဒါကိုလှုပ်ပေးလိုက်တာမဟုတ်အနောက်မှာထောင်လိုင်းတွေပါထည့်ထားတယ်ဆိုတော့အမယူဒီမအံ့ဩပါလေသူတို့ကတက်ထဲမှာနေတော့ကတော့ပြောတာတမျိုးပေါ့နော်အဲနေ့ယောက်ျားဟိုရောက်လို့ရှိရင်ဒီပတ်စံတွေကသူတို့ကဖြစ်ပဲအခုသူတို့ line ပေါ်မှာလက်နဲ့အပ်တဲ့ပုံတွေသူတို့ရိုက်တယ်ပတ်စံပေးတဲ့ပုံတွေရိုက်တယ်ပြီးရင်ပြန်သိမ်းတယ်ဆိုတော့ညီမယုံခဲ့တယ်ယုံခဲ့တက်ထဲကအခုလက်ရှိရှိနေတဲ့ရဲမေတွေစစ်တီတွေကလည်းဒီလိုပဲထင်တယ်ညီမယောက်ျားရလားမရလားပတ်စံရလားမရလားဆိုတာလေဒီတက်ထဲကလူတွေကလည်းသိသွားပြီညီမတို့ကပတ်စံကိုတကယ်ရခဲ့တာဘတ်6တောင်ဆိုတာဒီဗမာငွေဆိုလို့ရှိရင်သိန်း50ကျော်တာတက်ထဲမှာနေပြီးတော့ဒီစစ်သားတယောက်တေဝိုင်းတော့မှဂရီဂျီသူဆိုတာဒီလိုသူတို့အတက်နဲ့ဒီစစ်တက်နဲ့တွက်လိုက်မယ်စစ်တက်နဲ့ဆိုလို့သူပေးညီမယောက်ျားရခဲ့ရင်တေခဲ့ရင်တော့မှညီမယောက်ျားရရင်သိန်း30သိန်း30အပြည့်မရှိဘူးအခုညီမတို့အတက်လည်းစွန့်စရာမလိုဘူးညီမယောက်ျားအတက်ရှင်လေးလည်းရှိတယ်ညီမတို့လည်းကောက်ကောက်မမုံနဲ့ခေါ်နိုင်တယ်သူကြွေးမွေးနိုင်တယ်ညီမတို့အတွက်ကိုလှုပ်ပေးနိုင်တဲ့အရာကိုသူလှုပ်ပေးတဲ့အတွက်ညီမတို့ကဒီသူတို့ဝါရဖြန့်တဲ့ဟာတွေကိုညီမဟားတိုက်ပြီးတော့ဒီကနေပြီးတော့ရီချင်တာပေါ့နော်သူတို့ဝါရဖြန့်တဲ့စကားတွေကအမှန်ဟုတ်လားမဟုတ်လားဆိုတာညီမကိုတွေးဖြစ်တဲ့အတွက်အများပြည်သူသိအောင်ညီမပြောပြချင်ပါလားဟုတ်ကဲ့ပါညီမရေးကုသိုလ်ဆွေးနွေးပြတဲ့အတွက်အကျေးဇူးတင်ပါတယ်ပေါ့နော်